အားလုံးမင်္ဂလာပါ။ARI Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။စပိန်ဘောလုံးဖွဲ့ချုပ်ဟာဩဂရရူဗီယားလက်ကိုယာရုမယဆိုင်ပေးဖို့တောင်းဆိုလိုက်ပါတယ်။ရူဗီယားလက်ဟာ UEFA အလိုမတူဘဲနိုင်ငံရာကြောင်းတာဟာလိမ်မိုင်းဆိုင်ရာကိုတိလက်ရောက်ကျူးလို့မဟုတ်လို့တတ်မှတ်ထားပြီးဥပဒေအရအေးယူဖို့လဲအားလုံးကဝိုင်းဝန်းတောင်းဆိုနေကြတာပါဖီဖာကတော့ဒီကိစ္စကြောင့်ရူဗီယားလက်ကိုယာဒူမယပောင်း90ဆိုင်ငံလိုက်ပါတယ်ဒါပြင်ဟာမိုဆိုကိုလည်းရူဗီယားလက်ပါဝင်စပိန်ဘောလုံးဖွဲ့ချုပ်ကဝန်ထမ်းတွေဘသူမှဆက်တွေ့ခြင်းမပြုရဘူးလို့ထုတ်ပြန်လိုက်ပါတယ်ရူဗီယ
အခုလိုပြုလုပ်ခံရတာမတရားဘူးလို့ဆိုလိုက်ပါတယ်။လက်ရှိမှာ Ruby ရလက်ကို FIFA ကတာဝန်ဆိုင်ငံ့နာပြုလုပ်ထားပေမဲ့ UEFA ကဒီကိစ္စနဲ့ပတ်သက်ပြီးနှုတ်ဆက်နေတာကြောင့်စပိန်ဘောလုံးဖွဲ့ချုပ်ပါဝင်အားလုံးက UEFA ကိုဖိအားပေးတောင်းဆိုနေကြတာပါ။ Ruby ရလက်ဟာ UEFA မှာလည်းဒုဥက္ကဋ္ဌတဦးဖြစ်နေတာကြောင့် UEFA အနေနဲ့အရေးယူပေးဖို့ရာထူးကဆိုင်ငံ့မှုတောင်းဆိုနေကြတာပါ။ဒါပေမဲ့ FIFA ရဲ့အရေးယူမှုက UEFA မှာလည်းအကျုံးဝင်ပြီးအစည်းအဝေးပွဲတွေမဲပေးတာတွေကိုပါဝင်ပြုလုပ်နိုင်မှာမဟုတ်ပါဘူး။လက်ရှိမှာတော့စပိန်ဘောလုံးဖွဲ့ချုပ်ရဲ့ယာယီဥက္ကဋ္ဌအဖြစ်ပက်ထရူရူချာကတာဝန်ယူထားပြီးရူဗီယာလန်နဲ့ပတ်သက်တဲ့အရေးပေါ်အစည်းအဝေးတွေကိုဦးဆောင်ပြုလုပ်သွားမယ်လို့ဆိုပါတယ်။စပိန်မျိုးသမီးဘောလုံးအသင်းကစားသမားတွေနဲ့နေပြဖော်ဝင်တွေကလည်းရူဗီယာလန်ကိုယာတူးမှမဖယ်ရှားရင်နိုင်ငံသင်းမကစားတော့မှာမဟုတ်ဘူးလို့ဆိုထားပါတယ်။နောက်ထပ်လည်းရူဗီယာလန်အနေနဲ့အမျိုးသမီးကစားသမားတူကိုပခုံးမော်ထန်းကအောင်ပွဲခံခဲ့တဲ့တပ်ပေါ်ကလည်းထပ်မံပြန့်နှံ့လာပါတယ်။ဒါကြောင့်မို့အဖက်ဘက်ကရူဗီယာလန်ကိုယာတူးမှထုတ်ပယ်ဖို့တောင်းဆိုနေကြတာပါ။ရူဗီယာလက်ကတော့သူ့ကိုယ်သူကာကွယ်တဲ့အနေနဲ့ဟာမိုဆိုဟာတူနန်းခံရတဲ့ကိစ္စကိုဘာမှမဖြစ်ပဲရဲစရာဖြစ်တာတတ်မှတ်ကြောင်းတတိယဖြစ်ဗီဒီယိုဖိုင်ကိုလည်း FIFA ထံတင်ပြထားကြောင်းသိရပါတယ်။ FIFA ကတော့ရူဗီယာလက်ကိုစစ်ဆေးမှုတွေပြုလုပ်ပြီးလို့အပြစ်ထင်ရှားခဲ့ရင်15နှစ်ထိဘောလုံးလောကနဲ့မပတ်သက်ဖို့အရေးယူနိုင်ခြေရှိတယ်လို့သိရပါတယ်။ဘောလုံးတိုင်းဝန်ကတော့ရူဗီယာလက်ရဲ့လုပ်ရက်ကိုရှုံချနေကြပါတယ်။ရူဗီယာလက်ကလည်းကနအူးမှာဟာမိုဆိုကိုတောင်းပန်ခဲ့ပေမဲ့အခုတော့ယာတူးကနေနှုတ်မထွက်ရဖို့အဆုံးစွန်ထိစ조사နေပါတယ်။အဆုံးသတ်မှာဘယ်လိုရလက်ဖြစ်လာမလဲဆိုတာကတော့စောင့်ကြည့်ရမှာပါ။UEFA အနေနဲ့အခုလိုနှုတ်ဆက်နေမယ်ဆိုရင်တို့အနေနဲ့ပါအားလုံးရဲ့ဝေဖန်ခြင်းကိုခံရဖို့ရှိနေပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောကြရင်ကျွန်တော်ရဲ့ AR Retail Sport Channel လေးကိုလည်း Subscribe လုပ်ခဲ့ကြဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။